ကျွန်တော်ခွေးလေကောင်းပုံဆောင်ခွေးပေါ့တွေ့တယ်တော့ချစ်စရာလေးပါသူတို့လောက်ထားလေးရတကယ်လဲတူနေရလို့ခွေးတောင်ကချစ်စရာကောင်းနေရလို့ကိုကိုပြန်ယူရတာပေါ့နော်သူတို့ကခွေးရတယ်မနာဘူးလားဟင်းလို့ချစ်စရာကောင်းနေခွေးလေးရလို့သူလဲသူကောင်းမယ်ထင်လို့သူယူရတာဟုတ်နော်ကျွန်တော်ပြောပိုင်ခွင့်မရှိဘူးလေသူစိတ်နဲ့သူနှလုံးသားနဲ့ကျွန်တော်တို့တော့မှကျွန်တော်ကိုကျွန်တော်မပိုင်ကြဘူးတခါတည်းဟုတ်တယ်မလားဟိုကျွန်တော်ကိုကျွန်တော်ဘယ်နေသိမလဲဆိုတာကျွန်တော်တော့မသိဘူးအော်သူ့ကိုကျွန်တော်တို့ပိုင်ဖို့ဆိုတာဝေလာဝေးပေါ့နော်အဲ့တော့သူ့စိတ်သူ့နှလုံးသားသူ့ခန့်သူ့ရဲ့စုံမြတ်ချက်နဲ့ပုံမှာပဲအရေးကြီးတယ်အဲဒီကသူတို့နှစ်ယောက်ချစ်နေပြီးပြီလေဟုတ်တယ်မလားအော်ကျွန်တော်လည်းမပြောတတ်ဘူးဟိုတခြားကတော့ပြောတတ်ဘူးဟိုကျွန်တော်လည်းကျွန်တော်ချစ်တဲ့လူကိုကျွန်တော်ယူမှာပဲဘာပြောပြောလေဟုတ်တယ်မလားကျွန်တော်ချစ်တဲ့လူကျွန်တော်ရွေးချယ်မယ်ကျွန်တော်ချစ်တဲ့လူကိုအကောင်ဆုံးလှုပ်ဆောင်ပေးမယ်ဒါပဲကျွန်တော်သိရခံစားမှုကတော့ကောင်းပါတယ်သူတော်တော်ကြီးကောင်းတကောင်းတယ်မိသားစုပေါ်လေအကောင်းနဲ့သူလှုပ်ရှားရှိတဲ့လုပ်ကိုလည်းအကောင်းဆုံးလှုပ်ဆောင်တယ်။ဟောရောသူရိုးရတဲ့လူလည်းမမဘူး။အဲ့လိုတော့ကျွန်တော်ထင်ပါတယ်။ဟိုအဓိကကျွန်တော်ဆက်ပြောသလိုပေါ့။သူယင်တရားသူလုံသားတဲ့လာတဲ့အချက်လေ။သူတကယ်ချစ်တာဟုတ်တယ်မလား။သူချစ်တဲ့လူကိုသူလက်ခံတာကျွန်တော်မှပြောပိုင်ကိုမရှိဘူးလေ။ဟုတ်တူတယ်။တော်တော်များများလေးလည်းတူတယ်။ဟိုတကယ်လေဟိုသူကကိုတော့တော့အများကြီးငယ်တာပေါ့။ဒါပေမဲ့လူတွေတွဲမြင်ရင်လည်းပဲလူပဲတွဲမြင်နေကြတာဟုတ်အဲ့လိုတခါကျက်သူကဟာအကောင်းလို့ဘာလို့ပြောလဲ။အစိုးပြိသက်လေးရထထပြောတဲ့ခါကျရင်ဟိုကျွန်တော်တို့ကမောင်နှမလိုပဲအရန်ခင်နဲ့အရန်ရင်းလို့အဲ့လိုပြောကြတာဆိုပြီးတော့ပြောပေးပါသူလည်းအဲ့လိုစိတ်မျိုးတော့မရှိဘူးဟိုစိတ်တက်ကောင်းပြီးသားကျွန်ဘာမှပြောစရာမလိုသူ perfect ရိုးသွားပါပြီညီမရဲ့ကျွန်တော်ကဒီလောကတော့စဝင်လာကြတယ်အခုချိန်ဒီအတိုက်ခိုက်ကရှိတော့ကျွန်တော်လည်းဘာမှမလုပ်တတ်တော့ဘူးကျွန်တော်ကိုယ်တိုင်လည်းအခုချိန်ဒီအမှားမရှိအောင်နေတယ်ကျွန်တော်ဘက်ကအတက်နိုင်ဆုံးဒီလောကပေါ်ကျွန်တော်ပေးဆက်တယ်အဲ့တော့ကျွန်တော်တွေ့ဝဲတွေ့အကုန်သိရယ်ကျွန်တော်ဘလောက်ကျွန်တော်ကိုကျွန်တော်ဘလောက်ဖြူစင်တဲ့ဘလောက်ရိုးသားတဲ့ကျွန်တော်ပြောပြစရာမလိုဘူးကျွန်တော်နဲ့ဆက်စပ်နေတဲ့လူအားလုံးသိတယ်အဲ့တော့ကျွန်တော်ကတော့ဒီတိုက်ခိုက်တဲ့ဥစ္စာကတော့ငါတွေတိုက်ခိုက်ခံရတာမဟုတ်ဘူးအပြင်လောကမှာလည်းတိုက်ခိုက်ရင်ရှိမှာပဲဆိုတော့စိတ်ထည့်လိုက်တယ်နောက်ဆုံးဒီကုံကုံပြောရရင်ဘာမှကိုကောင်းနေမဖြစ်တော့ဘူး you know comment ဖတ်တယ် like ခံစားတယ်ဖီးဖြစ်တယ်ဟိုအခုမခံစားတော့ဘူးထားလိုက်တယ်တကယ်ကိုဘောတက်လိုက်တော့အဲခွေးလေးကချစ်စရာလေးဆိုအဲ့လိုပုံစံလေးပဲဖြစ်သွားတယ်တကယ်လည်းရည်ချင်လာတယ်ကိုကူကူပေါ့သူကအရန်တော်တဲ့ကောင်မလေးတယောက်ပါတရုတ်ဆောင်ရန်ကောင်းတဲ့တရုတ်ဆောင်တယောက်ပါဟိုတခြားဘာမှခေါင်းနဲ့မထက်ဟိုတရုတ်ဟိုပြည်သူလူထုကတော့ဟိုကိုရှိတဲ့မင်းသားမင်းသမီးတို့အကောင်းဆုံးအဖြူစင်ဆုံးနဲ့သူတို့မြင်ကျင်တယ်သူတို့စံပြပြမြင်ကျင်တယ်ဟိုဒါပေမဲ့တရုတ်ဆောင်တွေဘကကြီးတဲ့ခါကျရင်လည်းသူတို့မှာကလည်းလူတယောက်လိုပဲလေခန့်စားတတ်တယ်နားကြီးတတ်တယ်ဝမ်းနဲ့တတ်တယ်ချစ်တတ်တယ်မုန်းတတ်တယ်လူတယောက်ဖြစ်နေတဲ့အတွက်တခါလေကျရင်လည်းအိုးဒီလောဒီတွေ့ရဒီလောကလောကရဲ့ဤထဲမှာပေါ့နော်အချစ်ဆိုလည်းတွေ့လာနိုင်တယ်အမုန်းဆိုလည်းရှိလာနိုင်တယ်အရာရာဖြစ်ပြက်ရှိနေတဲ့ကိစ္စတခုမှာ तू လည်းဘယ်လိုမလွန်ဆန်နိုင်တဲ့အချိန်မှာမပြောခင်ရတာပေါ့အဲ့တော့ तू ချစ်တဲ့ပြိတ္တများအားလုံးကိုလည်းကျွန်တော်ပြောချင်တာကတော့ तू ရဲ့အမှုပညာလေးကိုအားပေးပါ तू ဒီအရန်တော်တဲ့တယောက်ဆောင်ခေါင်းရောက်ပါ तू ဒီဟိုကလေးဖြစ်တဲ့အတွက်တစ်ခါကြာအမှားပါရင်လည်းခွင့်လွှတ်ပေးကြပါလို့ကျွန်တော်ပြောချင်ပါတယ်ဗျဟုတ်